skincare routine ပဲဖြစ်ပါတယ်ရှင်။အဲ့တော့ချဲ nice skincare routine ကိုစိတ်ဝင်စားဆိုလို့ရှိရင်ဒီဗီဒီယိုကိုဆက်လက်ကြည့်ရှုပေးပါဦးနော်။အဲ့တော့ပထမဆုံးချဲစပင်းကိုစီပါမယ်။ဒီနေ့ချဲအပြင်သွားတာတော့ makeup တွေကိုဖြတ်မှာပေါ့နော်။အဲ့တော့ makeup ကိုကျတော့ချဲဒီ compact က mascara ကတော့ wet tissue လေးမှာအဲ့ဒီဟာကိုတော့မှာဖြစ်ပါတယ်အခုကတော့မျက်နှာတင်မှာဖြစ်ပါတယ်မျက်နှာတစ်စီးကိုချဲဒီတစ်စိတ်ဒါလေးကိုတော့မှာဖြစ်ပါတယ်ဒီလောက်တော့ချဲအမဝယ်ယူပြီးတော့နိုင်ရှိနေတဲ့တော့ဒီရက်တော့ပါအခုစင်ရတော့တိုနာတော့မှာဖြစ်ပါတယ်တိုနာကိုတော့ချဲဒီ clears ကဒီ dry preparation facial toner လေးကိုတော့မှာဖြစ်ပါတယ်ရှင်ဒီတိုနာ dry skin ကနေတော့ combination skin သမားတွေအတွက်တည်တော့ပါတယ်ဒီနေရာမှာချဲတိုနာကို23လုံးပေါ့နော်ပထမ29လုံးကတော့မနဲ့နည်းနည်းကိုတော့လိုက်ပြီးရုံရုံဒီလက်သေးကိုတိုနာကိုနည်းထည့်ပြီးတော့အဲ့လိုမျိုးလေးနောက်တစ်ခါထည့်လေးပြီးပေါ့နော်ဒါနဲ့ချဲရပြီး face scrub ကိုဒီဟာလေးတုံးတဲ့ avocado လေးဒါမဲ့ဒီနေ့ချဲမတုံးဆိုတာခီးလေးထွက်နေတော့ပြင်နေတော့နေရတော့အသားရည်ထိမှဆိုလို့ scrub ကြတော့တိုက်လိုက်ရင်အသားရည်ကနုနေသွားတော့လေနေထိရတယ်ဆိုအစားပြီးမှဆိုတော့ဒီနေ့ဒါလေးတော့မတုံးပါအခုဆင်းရတော့ချဲနဲ့မျက်ကွင်းနဲ့ညူတက်တာပါ makeup တွေနဲ့လေးရတော့ eye cream တုံးမှဖြစ်ပါတယ်eye cream တော့ဟိုဆရာ eye gel ဒီကကျဒီ boost stick က eye gel လေးပေါ့နော်ဒါလေးကတော့ vitamin C နဲ့လုပ်ထားတာပေါ့နော်အဲ့တော့ကိုသုံးတဲ့ skincare product တွေထဲမှာ AHA BHA တို့niacinamide တို့ပါနေရင်တော့ဒီ vitamin C ပါတဲ့ product နဲ့တွဲသုံးလို့ရပါတော့။ထဲရနေပြီးတော့ပြင်နေတာကိုလည်းလူလိမ့်ပါမယ်။ဒီနေရာမှာလေသူကတော့ထဲသုံးနေရမကြသေးဘူး။9ရက်အတွင်းတိတိကျကျအလိုပေါ့ငင်းယူရလေးကိုတက်တာလာစီတယ်လို့ပြောတယ်။တက်တာလာစီဆိုလုံးဝပြောက်တော့ဘူးပေါ့နော်။ပို့ပြီးတော့ယူရတက်တာလည်းပေါ့။အခုရှယ် moisturizer သုံးမှဖြစ်ပါတယ်။ moisturizer ကတော့ဒီ clinic ကဒီ gel လေးပါတယ်။အချက်ဒီအခုတော့လုံနာပြီး moisturizer တန်းလိုက်တယ်။အိမ်မှာဆိုရင်တော့နောက်တစ် serum တို့တခြားသုံးတာလေးရှိတယ်။ချက်သုံးတာလေးကိုဒီမှာပုံနဲ့တော့ပြပေးထားပါမယ်။ဒီအခုကကျတော့ခရီးသွားရချက်အများကြီးနဲ့မသိနေတာနဲ့လိုအပ်တဲ့ဒီ basic skin care တဲ့ toner ရဲ့ moisturizer လောက်ပဲချက်ယူလာဖြစ်ပါတယ်။ဒီဟာကျတော့face oil ပေါ့နော်မျက်နှာလေးနဲ့အစီပေါ့ဒါကတော့ချက်နေတိုင်းတော့မနေဘူးဒါပေမဲ့နောက်မဲ့နေ့ရက်ကမနေတော့ဆိုတော့ဒါရက်ချပြီးလိမ့်တာပေါ့နော် rose oil ဖြစ်ပါတယ် ordinary ကချက်ထောင်ကြောက်လေဒါရည်တိကျညလေးအိတ်လို့ရှိရင်မနဲ့ကြည့်လို့ကြိုက်လို့ဒါလေးကိုသုံးတာပေါ့နော်သူကအရန် oily skin သမားဆိုတော့အဆင်မပြေလောက်ဘူးပဲဆိုတော့စီမို့လို့လေအခုနောက်ဆုံးဆရာကြတော့ချေအခုကိုချက်လေးဒီမှာဒီလက်ဖူးတွေမှာစီးပူးတွေရောပေါက်နေတဲ့အတွက်ကြောင့်မလို့ချေရဲ့လုံးဝ magic အေယိုငါ clear acne cream လေးကိုဒီဝက်ချက်လေးရှိတဲ့ပုံမှာလိမ့်ပေးပါမယ်စီးပူးတွေပုံမှာလည်းလိမ့်လို့ရတယ်သူကတခုကောင်းတာလေသူကချယ်ဒီလေးလိမ့်လိုက်နောက်နေ့ဆိုချန်6ပေါ့ပြီးတော့ပြော့တဲ့အတွက်ကြောင့်မလို့ဘေးတိုင်းလို့ဆိုတဲ့အခုဆိုရင်တော့ချဲ skincare routine ကပြီးတော့ပါပြီဒါမဲ့ချဲက ordinary ခုနက rose oil မလေးတဲ့နေ့တွေဆိုရင်တော့ချဲဒီ spray လေးကိုနောက်ဆုံးမှသုံးပါတယ်အခုဆို oil လေးပြီးသားဆိုတော့
ဒါကတော့ရှည်လိုမျိုးပဲပေါ့နော် setting spray ပေါ့ facial spray ပေါ့နော်သူ့ဖြန်းရင်စီပေါ်မှာသူ့ဖြန်းရင်ဘာမှမထူလို့ချက်ဒီနေ့တော့ဒါတော့မသုံးပါဘူးပြီးတော့ချင်းညာအခန့်နေတာရဲ့ဒီခေါင်းဖိလေးရှိရေပေါ့နော်ဆိုတော့အဲ့လိုခေါင်းဖိတာလည်းစပီးရှိတဲ့ဟာကိုထောက်ကူပြုတယ်ပေါ့နော်အခုဆိုရင်တော့ချင်း nice skin care routine ကပြီးတော့ပါပြီရှင်ဒီဗီဒီယိုကိုအဆုံးထိကြည့်ရှုပေးရတဲ့ကျေးဇူးများကြီး